ยังไม่ทราบถึงดีนี่จะมาดีหาอินเดียดีเพื่อพี่อาบีกษัตริย์ละเข้าไปเลยยังไม่ทราบถึงดีนี่จะมาดีหาอินเดียดีเพื่อพี่อาบีกษัตริย์ละเข้าไปเลยอินเดียดีอะไรแต่ยังได้สิ่งใดตัวเส้นจะมาดีหูจะเล่นตัวเปลี่ยนตัวเข้าไปเลยเวลาเช่นนั้นจะมีนี่มาหรอในสิ่งอะไรมากันในตัวเส้นยังเป็นกษัตริย์มากันบุรุษยศกว่าแค่ดีอสุวรรณบุรุษจะเล่นเช่นเท่าไหร่มาบุรุษยศจะเป็นกษัตริย์มากันยศที่ต่อไปที่มีตัวเข้าไปเจ้ายังมาดีเป็นดีมีเข้าไปเล
ဒီမှာအိန္ဒိယလေးရဲ့ဖြတ်ချက်မှုဟာပြိုင်ဘက်ကစားသမားနဲ့ဘီဂျင်ကရင်မဟုတ်ပဲအနောက်ကနေရှုံးချုပ်ဖြတ်ထုတ်ခဲ့တာကြောင့်ကွင်းလက်တိုင်ကပင်နတီပေးရခြင်းဖြစ်သည်ဟုယူဆရပါတယ်အဆိုပါပင်နတီကြောင့်အိန္ဒိယဒေဟာပွဲကိုစတင်ဦးဆောင်နိုင်ခဲ့ပါတယ် ဝေကစားချက်၂၉မိနစ်မှာအကာကြောပိုင်ခွင့်ရရရှိခဲ့ပေမဲ့လူကြုံသွားခဲ့ပါတယ်။အိန္ဒိယတင်းရဲ့ထူပေါ်တိုက်စစ်ဆင်မှုတချို့ကိုလည်းမြန်မာကစားသမားများကောက်ွက်သွားခဲ့ပါတယ်။ဝေကစားချက်၃၈မိနစ်မှာလည်းတက်ဖြူဝေရဲ့ဖရီကစ်ကန်ချက်ပြန်ဖက်ကစားသမားတွေဖျက်ထုတ်နိုင်ခဲ့ပါတယ်။ ပထမပိုင်းမှာတော့အိန္ဒိယဒေဟာတကူးကူးမရှိဖြစ်ဦးဆောင်နိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့မြန်မာဒေဟာချီပါကူးပြန်လည်ရရှိရန်အတွက်ကစားသမားချုပ်ကိုပြောင်းလဲပြုလုပ်ပြီးအိန္ဒိယဂျင်းကိုဖိအားပေးကစားသွားခဲ့ပါတယ်။အိန္ဒိယနောက်ခံလူများလည်းဘူမပီရရင်အတွက်တဲတန်ရှင်ထုတ်နေခဲ့ပါတယ်။ဝေကစားချက်၈၄မိနစ်မှာတော့ မြန်မာတင်းညာတောင်ပိုင်းနေထူပေါ်တိုက်စစ်ဆင်လာပြီးခွန်ကျော်စိန်ဟင်းရဲ့ဖျက်သိမ်းပေးမှုကိုရန်ကျော်ထွေးကကောင်းတိုက်တွင်ယူသွားခဲ့ပြီးမြန်မာတင်းလူအနေနဲ့ချီပါကူတကူပြန်လည်ရရှိသွားခဲ့ပါတယ်။ဒုတိယပိုင်းမှာလူစားဝင်လာတဲ့ရန်ကျော်ထွေးတွဲတော့မြန်မာတင်းမှာပထမဆုံးတွင်ယူခဲ့တဲ့တွင်ကိုလည်းဖြစ်လာခဲ့ပါတယ်။နောက်ပိုင်းပွဲကစားချိန်တွင်မှာတော့ ဖက်နဲ့တစ်ဖက်ကိုထပ်မံတွင်ယူခဲ့ခြင်းရှိတာကြောင့်ဝဲပြီးမှတော့တစ်ဖက်တကူစီချင်းဝဲပြီးဆုံးသွားခဲ့ပါတယ်။အဆိုပါရလာကြောင့်အိန္ဒိယဒေဟာအဆူဒုတိယဖြစ်နောက်တစ်ဆင့်ကိုတက်ရောက်သွားခဲ့ပြီးမြန်မာတင်အားတော့အကောင်းဆုံးအဆူတတိယဖြစ်၁၆ဆင့်ကိုတက်ရောက်သွားခဲ့ပဲဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကို